ကျွန်တော်ခုနောက်ထပ်ဆွဲမဲ့ကောင်ကတော့ exercise 2 exercise 2ဆိုရင်ကျွန်တော်ဒီကောင်ကိုဆွဲမဲ့ဆိုရင်လည်း view လေးကြည့်ရမယ်ဒီကောင်ဆိုရင် front view ဒါက right view ဒီအပေါ်လေးကတော့ကျွန်တော် top view လို့ခေါ်မှာ top view ကကြည့်ရင်မြင်ရမယ့်ပုံစံဒီပုံစံ front view ကကြည့်ရင်မြင်ရမယ့်ပုံစံဒီပုံစံ right view ကကြည့်ရင်မြင်ရမယ့်ပုံစံဒီပုံစံဒါဆိုကျွန်တော်တို့ကဒီပုံကြည့်ပြီးဆွဲရင်လွယ်လို့ view မဲ့လွယ်ဆုံး view ကပဲစဆွဲရမှာဆိုကျွန်တော်က front view ကနေပြီးစဆွဲမှာ front view ဆိုရင်ဒီပုံစံလေးပေါ်အောင်ဆွဲပြီးကျွန်တော်တို့ကဒီဘက်ကိုဒီကနေပြီးဒီကိုကျွန်တော်တို့က h2 နဲ့ဘယ်လောက်20ပြစ်လိုက်တာနဲ့ဒီပုံစံလေးထွက်လာတယ်ဒါဆိုကျွန်တော်တို့ front view နဲ့ဒီပုံရင်ရအောင်စဆွဲလိုက်မယ်ဒါဆိုရင်ကျွန်တော်တို့ Solidworks ကိုဖွင့်မယ်ဖွင့်ပြီး new ခေါ်လိုက်မယ်ဒါဆိုကျွန်တော်တို့ဒီမှာ file new ရပြီဆိုကျွန်တော်တို့ front plane ကဆွဲမှာဖြစ်တဲ့အတွက်ဒီ front plane ကို select မှတ်လိုက်မယ်ပြီးကြရင်ကျွန်တော်တို့ socket ထဲကိုသွားပြီးတော့ဒီမှာ new socket ဆိုပြီးခေါ်လိုက်မယ်ပြီးရင်ပုံလေးရင်ဆွဲမယ်ဆိုကျွန်တော်တို့ဘာလုပ်လေးလဲဆိုတော့ socket နှလုံးရင်ဆွဲလိုက်မယ်ထိလေးကဒီ origin point ကနေပြီးတော့ပဲစဆွဲမယ်ကျွန်တော်တို့ပုံတစ်ခုဆွဲတိုင်းမှာဒီ original point ကနေပဲစဆွဲရမယ်ပေါ့ဒီ point နဲ့ကျွန်တော်တို့ဆွဲရတဲ့နေရာရှိတ်ဆက်ပေးရမယ်မရှိတ်ဆက်ပေးခဲ့ဘူးဆိုရင်ကျွန်တော်တို့ဒီမှာ under define ပဲပြနေတတ်တယ်ပေါ့အဲကြောင့်လို့ကျွန်တော်တို့ origin point မှာ point နဲ့တော့သူ့ကို coincident တော့လုပ်ပေးခဲ့ရတယ်ပေါ့ဒါဆိုရင်ကျွန်တော်ပုံမှာဆက်ကြည့်ရင်ဒီဘက်ကိုဆက်သွားတဲ့ဟာလေးဒီကောင်လေးဆွဲလိုက်မယ်ပေါ့ဒါဆိုရင်ကျွန်တော်center line လေးတစ်ခုယူပြီးတော့ဒီ origin point ကနေပြီးတော့ကျွန်တော်ဒီဘက်ကိုယူထားလိုက်မယ်ပြီးရင် right click select ဆိုပြီးတော့2ကနေထွက်လိုက်မယ်ပြီးရင်ကျွန်တော်ဘာလုပ်မလဲဆိုတော့ line တစ်ခုယူမယ်နော်ဒီလိုတစ်ချမ်းလေးဆွဲလိုက်မယ်တစ်ချမ်းလေးဆွဲပြီးရင်ဒီကောင်ကိုဒီဘက်မှာကျွန်တော်တို့ကmirrorခောက်ရှင်ခောက်လို့ရတယ်ကြည့်လိုက်မယ်ဆိုရင်မခောက်ရှင်ကျွန်တော်ဆက်ဆွဲခြင်းနဲ့ဆိုလည်းဆွဲလို့ရတယ်ဒီကောင်နဲ့ mirror မခောက်ခြင်းကျွန်တော်ဆက်ဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့ socket တစ်လုံးဒီနားမှာဆွဲလိုက်မယ်ပြီးရင်ကျွန်တော်တို့ line 2လေးကိုယူလိုက်မယ်ယူပြီးကျွန်တော်ဒီ quadrant ကနေပြီးဒီဘက်ကို horizontal တိုင်းလေးဆက်လိုက်မယ် right click select ဆိုပြီးထွက်မယ်နောက်ထပ် line 2ကိုပဲဆက်ယူမယ် quadrant ကနေပြီးဒီဘက်ကိုသွားမယ် right click select ဆိုပြီးထွက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့က dimension တွေစတက်မယ် dimension စတက်မယ်ဆိုရင်ဘယ်လောက်ရှိလဲဆိုတော့ဒီကောင်ကကျတော့12ရယ်15ရယ်အတွင်းက diameter 15ဒါဆိုကျွန်တော် dimension 2ကိုယူမယ်အတွင်းကတော့ diameter 15အပြင်ကတော့ကျွန်တော်တို့ r တန်ဖိုး12ဆိုတော့ဒီတန်ဖိုးဆိုရင်24ပြီးရင်ကျွန်တော်တို့ဆက်ကြည့်မယ်ဆိုရင်ဒီကောင်ကနေဒီထက်40ဒီကနေဒီထက်40ဒီကောင်ကတော့60ဒါဆိုကျွန်တော်တို့ထပ်ဆွဲမယ်ထပ်ဆွဲတော့ smart dimension ယူမယ်ဒီ point နဲ့ဒီ center point နဲ့40ဒီကောင်ကလည်း40ဒါဆိုကျွန်တော် blue right click ဆိုပြီးတော့ select ဆိုပြီးထွက်လိုက်မယ်ပြီးကြရင်ကျွန်တော်ဒီကောင်ကဒီဘက်ကိုလိုက်မတော့ဆိုကျွန်တော်ကဘယ်လိုလုပ်ပြီးမလဲဆိုတော့ဒီကောင်လေးကိုဒီ3ခုကို select မှတ်လိုက်ပြီးကျွန်တော်တို့ဒီကောင်ကို select မှတ်လိုက်မယ်select မှတ်လိုက်ဒီ3ကြောင်း select မှတ်ပြီးကျွန်တော်တို့ဘာလုပ်မလဲဆိုတော့ symmetric ဆိုပြီးလုပ်ပြီးလိုက်မယ် okay ပြီးရင်ကျွန်တော်တို့ဒီကောင်လေးကိုလည်းဒီလိုပဲ select မှတ်ပြီးတော့တို့လည်းဒါဆိုရင်ကျွန်တော်အတွင်းနဲ့အများကြီးပါသွားတယ်ကျွန်တော်ဒီမြင်းရယ်ဒီကောင်ကို equal ပေးလိုက်မယ် equal ပေးလိုက်မယ်ပြီးကြတော့ဒီမလိုတဲ့ဟာလေးကိုဖြတ်မယ်ဆို twin ကိုယူတယ် power twin နဲ့ဆိုပြီးတော့ဒီမှာ ignore ပေးထားမယ်ဒါမှကျွန်တော်တို့ဒီ construction မျိုးမဖြစ်မှာဒါဆိုကျွန်တော်ဖြစ်ချင်တဲ့အောင်လို့ဖြစ်လိုက်မယ်ဒီကောင်လည်းမလိုဖြစ်လိုက်မယ်ပြီးရင်ကျွန်တော်တို့ဘယ်လောက်ရှိလဲဆိုတော့ဒီကောင်နဲ့ဒီကောင်နဲ့ကဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့က60အဲ့ဒါဆိုရင်ကျွန်တော်ဒီကောင်နဲ့ဒီကောင်တွေကပါမသွားဘူးဆိုကျွန်တော်တို့လည်းပြောတယ်ဒီကောင်ကဘယ်လောက်ရှိလဲဆိုတော့20ဒီကောင်လည်းတူတူပဲဒီကောင်ကအာတန်ဘူးဆိုရင်10အဲ့ဒါဘာပဲကျန်တော့ဆိုကျွန်တော်ဒီကောင်တစ်ခုပဲဖူလေးတစ်ပန်းဖြစ်ဖို့ဒီအပြာတစ်ခုပဲရှိတယ်အဲ့ဒါပါလဲဆိုကျွန်တော်မသိရင်ဒီကောင်ကိုနှိပ်ပြတယ်လို့နှိပ်ပြီးဆွဲကြည့်လို့ရတယ်ဖျားဖြစ်တာလဲဘလူရွှေ့လို့ရလဲဆိုတော့ကျွန်တော်တို့ဒီမှာစမ်းလို့ရတယ်ရအောင်ဆိုရင်ဒီ point ရယ်ဒီ point ရယ်
3 point ကိုင်ပြီးကျွန်တော်တို့ vertical လုပ်ပြီးလိုက်ကျွန်တော်ဘာလုပ်နေလဲဆိုဒီကောင်ပေါ့ဒီကောင်အတူရှည်ဖြစ်နေလို့ကျွန်တော်တို့ကဟောဖြစ်နေဆိုအဲ့ကောင်ဘာလုပ်ပြီးမယ်ဆိုဒီ point ရယ်ဒီ point ရယ်ကျွန်တော်တို့က vertical ဆိုပြီးပေးထားလိုက်မယ်ဒါဆိုဒီကောင်ကတော့ဒီ point လေးကတော့နှက်သွားပြီကျွန်တော်တို့ဒီဟာကိုဒီလိုအတူချော်လုပ်လို့ရနေတယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်အဲ့ကောင်ဘယ်လောက်ရှိလဲဆိုတော့ဒီထဲမှာကြည့်လိုက်မယ်သူကဘယ်လောက်ရှိလဲဆိုတော့သူကဘယ်လောက်ရှိလဲဆိုတော့ကျွန်တော်တို့ဒီမှာ10 20 30ရှိရယ်ဒီအထိဆို30ရှိရယ်ဒါဆိုကျွန်တော်အဲ့ကောင် dimension တက်မယ်ဆိုရင်ဒီ point လေးနဲ့ဒီဘက် point နဲ့ဘယ်လောက်လဲဆိုတော့30ဒါဆိုရင်ဖြစ်သွားပြီဆိုကျွန်တော်ဒီမှာ y နဲ့ y ဆွဲရမယ်ဆို circle လေးနဲ့ y အရင်ဆွဲလိုက်မယ်ဒီဘက်မှာလည်းဆွဲလိုက်ပြီးတော့ set y နှစ်ခုကျွန်တော်ကဆက်လက်မှတ်လိုက်မှတ်ပြီး equal လုပ်ပြီးလိုက်မယ်ပြီးရင်ကျွန်တော်တို့ line တစ်ခုနဲ့ဆက်လိုက်မယ်သူ့ကိုဒါပါလဲဆိုတော့ construction line right click နဲ့ဆိုပြီး construction ပြောင်းလိုက်မယ်ပြီးရင်ဒီကောင်ကဒီကောင် horizontal ဖြစ်ပြီးသားဆိုကျွန်တော်ဘာလုပ်ဆက်မလဲပြီးရင် dimension တက်မယ်ဆိုဒီမြင်းနဲ့ဒီကောင်တွေကကျွန်တော်တို့က10ရှိရယ်ပြီးတော့ဒီ point နဲ့ဒီကောင်တွေကလည်း10ရှိရယ်ဒီ center to center ဒီကောင်ကတော့20ရှိတယ်ဒီ circle လေးကဘယ်လောက်ရှိလဲဆိုပြီးကျွန်တော် dimension တက်ကြည့်လိုက်တဲ့အခါသူ့ရဲ့ dimension က4 into 5 10ဆို10 diameter ကဘယ်လောက်ရှိလဲဆိုတော့10အဲ့ဒါဆိုရပြီဆိုကျွန်တော်တို့ကဒီဘက်မှာဆက်မဆွဲတော့ဘဲနဲ့ mirror ခေါက်လိုက်မယ်ဆိုရင် mirror ယူလိုက်တယ်ယူပြီးရင်ဒီကောင်ရဲ့ဘယ်မြင်းပုံမူတည်ပြီးတော့လဲဒီမြင်းပုံမူတည်ပြီးတော့ပွားမယ်ကြာရင် okay လုပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံရဒီကောင်လေးဖြတ်ဆရာကြံသေး twin ကိုယူမယ် power twin နဲ့ sorry အတွင်းကပါသွားရင် control z ပြန်ခေါ်လိုက်မယ်တို့ဖြတ်ချင်တဲ့ပိုင်းလေးပဲဖြတ်လိုက်မယ်ဒါဆိုရင် twin ကိုယူပြီးတော့အဲ့ဒါကျွန်တော်တို့ဒီမှာ fully define လေးဖြစ်သွားပြီကျွန်တော်တို့လိုချင်တဲ့ပုံစံလေးလည်းရနေပြီဒါဆိုရင်ကျွန်တော်တို့က okay feature တွေကိုသွားမယ်ပြီးရင် extruded bob ကိုယူလိုက်မယ် 3D view ဖြစ်တဲ့ isometric ကိုပြောင်းလိုက်မယ်ပြောင်းပြီးကျွန်တော်တို့ကဘယ်လောက်လဲဆိုတော့20ဝတ်သူကဒီမှာဆိုရင်20လေးပဲပြည့်အောင်ဒါဆိုရင်ကျွန်တော်တို့ကဒီဘက်ကိုဒီကောင်ဆိုရင်ဒါကကျွန်တော်တို့ဆွဲထားတဲ့စကတ်နေရပါဘူးဒီကနေဒီဘက်ကိုပြစ်ထားတာပါဒီပုံရဆိုရင်ကျွန်တော်ဟိုဒီစကတ်လေးရဲ့ဟိုဘက်ကိုပြစ်ချင်တယ်ဆိုရင်ဒီ arrow လေးနှိပ်လိုက်အောင်ဟိုဘက်ရောက်သွားမယ်ဒါကဒီလိုပြစ်ထားပါအဲ့လိုမှမဟုတ်ကျွန်တော် mid plane ထားခြင်းဒီမှာ mid plane ဆိုတာ20ရှိရင်တစ်ဖက်ကို10စီသွားပါကျွန်တော် mid plane ထားလိုက်ရင်ဒီကောင်ဒီဘက်ကိုလည်း10ဟိုဘက်ကိုလည်း10သွားတဲ့ဟာပေါ့ဒါဆိုရင်ကျွန်တော် mid plane နဲ့ပဲထားလိုက်မယ် okay ဆိုပြီးလိုက်မယ်ဒါကကျွန်တော်တို့လိုချင်တဲ့ပုံလေးရသွားပြီပဲဖြစ်တယ်ဒီမှာမှကျွန်တော်က color လေးချင်းချင်းဒီ pass ကိုနှိပ်မယ်ဒီ edit BRN ကိုနှိပ်မယ်ဒီ edit BRN ဒီကနေမနှိပ်ချင်လဲဒီကနေပြီးတော့ဒီဘက်ကနေလည်းသွားနှိပ်လို့ရပါတယ်အဲဒါကျွန်တော် BRN plastic ပြီးတော့မှ high gloss မှာကိုကြိုက်တဲ့အကြောင်းကြိုက်ထားရွေးလိုက်ကိုကြိုက်ပြီဆိုရင်ဒီမှာ color ထပ်ချင်းချင်းလို့ရတယ်မချင်းတော့ဘူး original တိုင်းပဲထားခြင်းနဲ့ထားလို့ရတယ်ကြိုက်ပြီဆိုတော့ကျွန်တော်တို့ okay လုပ်ပေးလိုက်မယ်ဒီမှာ file တွေကနေပြီးတော့ cm နဲ့ပဲ cm နဲ့ပဲ cd ဒီ down arrow key လေးနဲ့ပြီး cm နဲ့ပဲ cd ဒီလိုပဲအဲ့ဒါကျွန်တော်တို့ကိုစိတ်မဖိုတာထဲမှာသွားပြီးတော့ကျွန်တော်တို့က file name လေးပေးလိုက်ရမယ်ဒါဆိုကျွန်တော်တို့က exercise 2ပေါ့အဲ့ဒါ okay လို့ပေးလိုက်မယ်အားလုံးကျေးဇူးတင်ပါတယ်